ကရင်ပြည်နယ်မြောက်ဒီမြို့နယ်ထိုင်းနိုင်ငံမေးဆောက်မြို့ကြားနှစ်ဖက်ကုန်တွယ်မှုကိုအောက်တိုဘာလ17ရက်နေ့ကနေစပြီးကန့်သတ်လိုက်တဲ့အတွက်နေဆက်ကုန်တွယ်ရေးအခြေအနေအပေါ်တက်ရောက်မှုကြီးကြီးမားမားဖြစ်ပေါ်နေပါတယ်။ထိုင်းနဲ့မြန်မာနိုင်ငံလုံးမြောက်ဒီမေးဆောက်ကြီးကြီးရေးတံတားအမှတ်နှစ်အနီးမှာ Border Control Facility BCF ကုန်တွယ်ရေးစုံတက်မှတ်ထားပြီးကုန်တွယ်ရေးလမ်းကြောင်းကိုကန့်သတ်လိုက်တယ်လို့မြောက်ဝတီခရိုင်အုပ်ချုပ်ရေးမှူးဦးတေစာအောင်ကပြောပါတယ်။ရောင်းရီမှာတော့ကျွန်တော်ချိတ်ပြီးတရားမှတ်နေတဲ့ထားတဲ့ချာမှာလည်းကျွန်တော်ဘော်ဒါကွန်ထရိုးဖက်ဒရယ်ဒီစီအက်စ်တောင်းရှိရဲ့ဓာတ်ဝင်မြန်မာတချာမှာလည်းကျွန်တော်ဘော်ဒါကွန်ထရိုးဖက်ဒရယ်ဒီစီအက်စ်တောင်းရှိရပေါ့ဒီဒီပြတ်တော့အချင်းချင်းပုံစံရဲစနစ်ကိုလုပ်ပါတယ်မြန်မာနိုင်ငံကကုန်တင်ငွေတွေကချိတ်ပြီးတရားမှတ်တွေကိုဖျက်သွားပြီးတရားအချင်းမှာရှိတာခင်ဗျဒီဒီပြတ်တော့ကာဂိုတာမီနယ်ဖြစ်သွားလို့ရမယ်လာတော့ねခိုင်းတောင်ကလာတဲ့တာကူကြီးကတိတိကျကျမှတ်နေကိုဖျက်ဆီးပြီးတော့မြန်မာတပ်ထမ်းမှရှိတဲ့ဒီဖျက်ဆိုကာကူတာမီနယ်အထိဝင်လို့ရမယ်ဒီလိုကန့်သတ်လိုက်တဲ့နီလန်းကကိုရိုနာဗိုင်းရပ်စ်ပိုးကူးစက်မှုကိုဟန်တာထိန်းချုပ်နိုင်ပေမဲ့ကန့်သတ်မှုနောက်ဆက်တွဲအနေနဲ့မြဝတီမေးဆောက်မြို့အကြားကုန်တင်ကားတွေဖြတ်တက်မှုညှို့နှေးခဲ့ပြီးကုန်တွယ်မှုထိခိုက်ခဲ့တယ်လို့ဦးတေစာအောင်ကပြောပါတယ်မြန်မာပြည်သားများအရေးပူးတွဲလှုပ်ရှားမှုကော်မတီရဲ့ဥက္ကဋ္ဌဦးမိုးကျိုးကမြန်မာကုန်တင်ရင်ပေါင်းတွေမှာကိုရိုနာဗိုင်းရပ်စ်ရောဂါပိုးတွေ့ရှိပြီးကုန်တွယ်မှုကန့်သတ်ချက်ပေါ်ပေါက်လာတာကြောင့်ကုန်တွယ်ရေးပိုင်းမှာနှနိုင်ငါလုံးထိခိုက်တယ်လို့ပြောပါတယ်။ဒီလိုကုန်စည်စီးဆင်းမှုနဲ့ထိုင်းနိုင်ငံပို့အရှုံးပေါ်တာထိုင်းနိုင်ငံပို့ကုန်ပိုများတယ်လေ။နှနိုင်ငါလုံးအရှုံးပေါ်တယ်။ထိုင်းကတော့ကုန်သွယ်စီးပွားရေးငွေကြေးအဖြစ်အရှုံးပေါ်တယ်။မြန်မာဘက်ကကြောက်ရတယ်။စားတောက်ကုန်တွေပြတ်လတ်မှုနဲ့စားသုံးသူတွေရင်ဆိုင်ရတယ်ကုန်တင်ကားတွေကိုကန့်တက်ထားမှုဘေးအချိန်ဖြေလျှော့ပေးမလဲဆိုတာကတ်ရုတ်ကထိန်းချုပ်နေတဲ့အခြေအနေပေါ်မူတည်တယ်လို့ဦးတေစာအောင်ကခန့်မှန်းပါတယ်။ရောက်တီမေးဆောက်အမှတ်နှစ်ချစ်ချည်ရေးတံတန်းကုန်တွယ်ရေးလမ်းကနေမြန်မာပြည်ဘက်ကပြောင်းဆန်ပေးကော်ဗစ်တော့တားငါတင်ပို့ပြီးထိုင်းဘက်ကတော့အိမ်ဆောက်ပစ္စည်းတွေလူတုံးကုန်ကုန်ချောက်အစားအစာအချို့ရေးစတဲ့ကုန်ပစ္စည်းတွေတင်ပို့နေတယ်လို့ဦးတေစာအောင်ကပြောပါတယ်။ထိုင်းမြန်မာနယ်စပ်ကုန်တွယ်မှုမနစ်က2018-2019ခုနှစ်မှာအမေရိကန်ဒေါ်လာကျန်း960ရခဲ့ပေမဲ့ဒီနှစ် 2019-2020 ခုနှစ်မှာဒေါ်လာကျန်း1200ကျော်ရခဲ့တယ်လို့သူကပြောပါတယ်။အောက်တိုဘာလ13ရက်နေ့ဘန်ကောက်ပို့သတင်းတပုတ်မှာတော့ကျန်းမာရေးဌာနမော်ရိုယင်တွေကမေးဆောက်မှုရက်ွက်တွေဈေးတွေကိုတွားရောက်ပြီးထိုင်းနဲ့မြန်မာနိုင်ငံသားတွေကိုကိုရိုနာဗိုင်းရပ်စ်ပိုးရှိမရှိအရေးပေါ်စစ်ဆေးပေးနေတယ်လို့ဖော်ပြထားပါတယ်စစ်ဆေးမှုကိုအောက်တိုဘာလ17ရက်နေ့ကနေ15ရက်နေ့အထိပြုလုပ်မယ်လို့ဆိုပါတယ်မြောက်တီခရိုင်အုပ်ချုပ်ရေးမှူးဦးတေစာအောင်ကမြန်မာရွှေ့ပြောင်းအလုပ်သမားတွေမြောက်တီမေးဆောက်အမှတ်နှစ်ချစ်ချည်ရေးတံတားကနေနေရက်ပြန်မှုကလည်းမတ်လ၄ရက်နေ့အောက်တိုဘာလ17ရက်နေ့အတွင်းတသိန်း1000ကျော်ရှိနေပြီဖြစ်ပြီးနေ့စဉ်ပြန်လာနေခြင်းဖြစ်တယ်လို့ပြောပါရယ်။ထိုင်းနိုင်ငံမှာအတူပြုလူနာ3000ကျော်ရှိနေပါရဲ့ရှင်။